အားလုံးဝင်မြင်လာပါအခုပြပေးမယ့်ဟာတွေကတော့ကျွန်တော်တို့ကားဆန်းရှိမှတက်လို့ရမယ့်ဖုံးခွာတွေပေါ့နော်ကြောင်လေးကကျတော့ကားမှန်မှာသုတ်ခွန်းနဲ့တက်တဲ့ဖုံးချမ်းလေးကမမြဲတဲ့လူတွေအဲကွန်ပေါက်ပစ္စည်းမှာသူတို့အဲကွန်ကမှတက်တဲ့ဖုံးခွာတော့မကြက်တဲ့လူတွေဒါလေးကအဆင်ပြေပါတယ်သူကကားဆန်းရှိနေကမှာညှက်လိုက်ပါပဲဒီကောင်လေးကိုကျွန်တော်ပြပေးပါမယ်ဒါလေးကကြတော့ကျွန်တော်တို့ဒီကားဆင်းရှိမှညှက်ဖို့တော့ပေါ့နော်ဒီကကညှက်တဲ့ကွယ်ပေါ့ပလေးလေးကတော်တော်မာတယ်ကိုလိုချင်တဲ့လောက်ကိုပဲထူပေါ့နော်ညှက်လို့ရမယ်လို့ရှိရင်ဒီကဒီမှာအတိုးလျှော့တော့ကကြတော့ကျွန်တော်ဒီမှာအလုပ်လေးပါတယ်ဒီကလိုလေးကိုဖိပြီးတော့ပို့ထားခြင်းနဲ့ position ကိုပြေးပြီးထားလို့ရတာပေါ့နော်ဒါတော့ကျွန်တော်တို့ပုံညှက်ဖို့တော့ပါဒီကောင်လေးကလည်းဖုံးမနာအောင်လို့ဘေးပေါင်မှာရဘာကြောသားလေးဖြန့်ပေးရတယ်။နေ့တဲ့အချိန်မှာဖုံးဖိခိုင်မှာစိတ်ပူရမလို့ဘူးနော်။ဘုံက60ဒီဂရီလှည့်လို့ရပါမယ်။ရှီကိုလည်းကိုယ်ကြိုက်တော့ထုတ်ရလို့ရပါနော်ဒီကောင်လေးကိုကျွန်တော်တက်ပြပါမယ်အဲတော့ဒီလိုဖြစ်သွားတော့နော်ဆန်းရှိမှညှက်မယ်ဆိုရင်တော့ကျွန်တော်ဒီလိုဖြစ်သွားတော့ဒီလိုမျိုးလေးပေါ့နော်ကျောင်းလေးအရှင်ဆိုတော့ခလုတ်လေးနှိပ်ပြီးတော့လူတဲ့ဘက်ကိုလူချိန်ထားလို့ရတယ်ဒါအတဲ့ထားမစင်လူတဲ့တဲ့ထားလို့ရပါနော်ဒီလိုမျိုးလေဖုံးရဲ့ဝိတ်ကိုလည်းခံနိုင်ရတော်ရှိတယ်။ဖုံးကိုဒီလိုဆောင်းဝိထားလို့လည်းရတယ်။ဒီလိုတက်ကြည့်လို့လည်းရတယ်ပေါ့နော်။ကားမောင်းရင်လည်း GPS ကြည့်ပြီးတော့မောင်းလိုက်တဲ့လူတွေတော့ဆိုရင်တော့ဒီကောင်လေးရဲ့အဆင်ပြေပါတယ်။ဖုံးကိုကလေးရ။ပြီးတော့သူကဒီမှာကျွန်တော်တို့ပိုတာကိုလည်းဒီမှာကအတိုးလျှော့လုပ်လို့ရအောင်မယ်။ဟာဒီရှိမှန်ထိုးထားပြီးတော့တူရှော့လုပ်လို့ရမယ်ဒီလိုထည့်ပြီးတော့ထားလို့ရမယ်ပေါ့နော်ဒါကိုကိုင်းမှာပါတဲ့ဆန်းရှိရဲ့နေထားပုံမူတည်ပြီးတော့ဒီကောင်လေးကိုချိန်ပြီးတုံးလို့ရပါတယ်ဒီကောင်လေးကိုမှားနေတယ်ဆိုရင်တော့ကျွန်တော် description မှာထည့်ပြီးထားတဲ့ဖုန်းနံပါတ်တွေကိုဆက်သွယ်ပြီးတော့မှားလို့ရပါတယ်ဆုံးရည်ရွယ်ကအားလုံးကိုကျေးဇူးတင်ပါတယ်